2022လပိုင်းဟုတ်လားအင်္ဂါသသမိတွေရဲ့ဖြစ်တည်တတ်သောတလတာကန်စာတာကံကြမ္မာဟောစတန်းကိုဆရာဟောပေးပါမယ်နော်လက်ရှိမှာအင်္ဂါသသမိတွေဟာအရာရာထင်ပေါ်ကျော်စောခြင်းနေဂုံတရင်ကြီးခြင်းနေနဲ့ကြုံတွေ့ရတတ်သောကာလဖြစ်ပါတယ်နော်အင်္ဂါတွေဟာလက်ရှိမှာနော်အထူးသဖြင့်အင်္ဂါသသမိတွေနဲ့ပတ်သက်လို့လက်ရှိမှာဟာလာအထင်ပေါ်ဝင်ခြင်းမှာဖြစ်စေနော်ဟိုအရာရာထင်ပေါ်ကျော်ကြားတတ်သောကာလဖြစ်ပါတယ်ထို့တူအင်္ဂါသသမိတွေဟာအဆတ်ဆအရာရာနော်အဆတ်ဆအရာရာဟုတ်လားဟိုဖြစ်ရှင်တာတွေဆန္ဒတွေများနေပြီးတော့ဘာလို့လို့လောအမှန်မသိတာမျိုးအတွေးလွန်နေတော့ကာလတွေเนาะဟုတ်လားအတွေးများနေတော့ကာလလည်းဖြစ်တည်နေတဲ့ကာလဖြစ်ပါတယ်ခင်ဗျာเนาะကျမ်းမာရေးနဲ့ပတ်သက်လာရင်ငါသာသမီးတွေလက်ရှိမှာမျက်စိနဲ့ပတ်သက်သောအရာတွေအာယုံကြောနဲ့ပတ်သက်တာတွေကိုယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာเนาะမျက်စိနဲ့ပတ်သက်ပြီးကျမ်းမာရေးအာယုံပြောနဲ့ပတ်သက်တာမျိုးတွေဥကောင်းနဲ့ပတ်သက်တာမျိုးတွေအနှဲငယ်လေးဟုတ်လားယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်ဟုတ်လားငါသာသမီးတွေဟာဒီရက်လာအတွင်းမှာမိမိတို့ဟာဟုတ်လားမိမိတို့ရဲ့ငွေကြေးနော်ငွေကြေးနဲ့ပတ်သက်လို့တော့မဟုတ်နော်မိမိရှစ်တော့ခင်တော့မြန်လို့တော့သူတအူးဖြစ်စီနော်ဖို့သူကိုငွေကြေးအစင်ပြေခြင်းနဲ့စိတ်ဆန္ဒတွေမေတ္တာတရားတွေနော်စိတ်ဆန္ဒတွေကြီးမားနေတော့ကာလဖြစ်ပါတယ်ကောင်းသောစိတ်ဆန္ဒလေးတွေနော်စိတ်အထဲမှာဖြစ်ပေါ်နေတော့တန်တွေဖြစ်ပါတယ်ထို့ပြင်အင်္ဂါသသမိတွေဟာလက်ရှိမှာကျေးဇူးတင်ပါတယ်ထိုင်ကကြည့်နေတာပါတယ်နော်လက်ရှိမှာအင်္ဂါသသမိတွေဟာနော်အထူးသဖြင့်ပေါ့ပညာရေးနဲ့ပတ်သက်လာတဲ့အခါတိုးတက်နိုင်ဖို့အားမရှိပါဘူးတင်ယူလေးလာတာထက်မိမိတက်တော့မိမိလက်ရှိမှာခြိတော့မိမိတက်ပြီးသားတင်ပြီးသားတိမြောက်ပြီးတော့အရာများကိုလက်တွေ့အသုံးချရကောင်းပါတယ်ပညာရေးနဲ့ပတ်သက်လို့တိုးတက်နိုင်စရာအားအင်မတန်နည်းနေတော့ကာလဖြစ်ပါတယ်နော်အထူးသဖြင့်အလောင်းကစားနဲ့ပတ်သက်ရင်လုံးဝဆင်ခြင်ပေးပါအလောင်းကစားနဲ့ပတ်သက်ရင်လုံးဝဆင်ခြင်ပေးပါအလောင်းကစားအကျိုးမပေးတာမျိုးတွေဖြစ်တတ်ပါတယ်ပစံပြောက်တတ်ပါတယ်ပစ္စည်းပြောက်တတ်ပါတယ်ချွေငွေယရနာလက်ဝတ်လက်စားအဆရှိတာတွေအထားမားတာမျိုးအပြောက်ရှာဖြစ်တတ်တဲ့အပြင်ကိုလက်ရှိမှာအဆိုးတွေကိုပဲတန်းစီပြောရတဲ့အခါအင်္ဂါတွေဟာအိမ်တွင်းပြဿနာတွေဖြစ်တတ်တဲ့ဂယုဆိုင်ပေးပါမိမိကိုရိုးစွတ်တာမျိုးဆွတ်ဆွဲတာမျိုးတွေအင်္ဂါသသမိတွေနော်အိမ်တွင်းရဲ့မျက်နှာရှင်းဆိုင်စတော့ကရောက်တာမျိုးတွေအိမ်တွင်းမှုတွေနော်အစင်မပြီးမငိမ့်အေးတာမျိုးတွေဖြစ်တတ်တဲ့ကာလဖြစ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ပဝင်းကျင်နဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာမျိုးတွေကြုံရတတ်ပါတယ်เนาะပိုပြင်းမိမိရဲ့เนาะဟလာအင်္ဂါသသမိကမိမိရဲ့ဟလာဘယ်လိုပြောရမလဲအစားစားရရလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အဆင်ပြေတဲ့အိမ်တွင်းကြီးနဲ့ပတ်သက်ရင်တိုင်မြင်လိုက်ခါမှအဆင်မပြေတာမျိုးတွေเนาะအိမ်တွင်းကြီးမျက်နှာရှင်းဆိုင်တောကဖြစ်ရတာမျိုးတွေအိမ်တွင်းကြီးအပူတောကတွေဖြစ်ရတတ်တော့ကြောက်ဟလာဂယုဆိုင်ဆင်နေပေးဖို့လိုအပ်ပါတယ်ထို့ပြင်ဘာသာရေးလုပ်ငန်းတွေအများနဲ့ပတ်သက်တဲ့လုပ်ငန်းတွေအဖွဲ့အစည်းအသင်းအဖွဲ့အစုအဝေါ်နဲ့ပတ်သက်တာတွေကိုမှန်လိုက်တာစရာတဲ့ကျေးဇူးတင်ပါတယ်နော်အဲဒါမျိုးကိစ္စတွေကိုတတိထပြုမှုဆောင်ရွက်ရမယ့်ကာလဖြစ်ပြီးတော့အထင်လွဲမှားမှုတွေရွတ်ဆွတ်မှုတွေကြုံရတတ်ကြောင်းစရာကထပ်လောင်းပြောပါတယ်အင်္ဂါတွေကိုဒါအပြင်အထုထပ်မှလိုတာကအင်္ဂါအမျိုးသားတွေပေါ့အမျိုးသမီးမိန်းမကိစ္စတွေဆွဆွဲရွတ်ဆွတ်ခံရတာမျိုးတွေကြုံရတတ်တာမျိုးကြုံရတတ်ပါတယ်เนาะဒါကြောင့်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အတူနောက်တစ်ချက်ကအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်လို့လုံးဝလူယုံတတ်တတ်တဲ့အကျိုးမပေးဘူးဒုက္ခပေးတတ်တဲ့เนาะမကောင်းတာတွေကိုပဲတဲ့ဟောရမှာကျုပ်ကလည်းမကောင်းတာတွေကိုဆိုအာရပါရဟောရမှာကြိုက်တဲ့စရာเนาะအဲဆိုတော့အပေါင်းအသင်းမိတ်ဆွေတွေအကျိုးမပေးပါဘူးเนาะထို့ပြင်အများနဲ့ပတ်သက်အဖွဲ့အစည်းနဲ့ပတ်သက်လို့အကျိုးမပေးပါဘူးဟုတ်လားနောက်ကျတော့ဒါနဲ့ထိုးခံရတတ်တယ်လို့ပဲဟောရမှာပေါ့နော်ဒီလိုမျိုးကြုံနေတတ်တယ်နော်ပြီးတော့အဖွဲ့အစည်းအသင်းဖော်နဲ့ပတ်သက်တာတွေနော်မိမိဟာဥစည်းဥဆောင်လောက်ခါမှအမာရွေနေအထင်လွဲမှားမှုတွေကြုံရတတ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်နောက်တစ်ချက်ကလက်ရှိမှာနော်ဟုတ်လားမိမိတို့အနေနဲ့နော်ဘလိုအရာမျိုးတွေကနော်ချွေဝယ်ရအဆင်ပြေလာတဲ့ချွေဝယ်လို့လက်ရှိကာလမှာမိမိအမိထက်ကိုမိမိရဲ့သားသမီးတို့မဟုတ်အိမ်သားတိုင်ဦးတယောက်ရဲ့အမိနဲ့ကိုယ်လိုက်ပါပုံမကောင်းမှန်ပါလိမ့်မယ်နော်တနင်္လာနံနဲ့ဝယ်လိုက်ရင်အဆင်ပြေအောင်မြင်သွားပါလိမ့်မယ်နော်ထို့ပြင်နောက်တစ်ချက်အနေနဲ့အင်္ဂါသသမိရဲ့လက်ရှိမှာအလုတ်ချာနေတဲ့သူတွေအလုတ်တွေရရှိစေနိုင်ပါတယ်နော်လုပ်ငန်းရာထူးနဲ့ပတ်သက်ပြီးပြောင်းချွေခြင်းတဲ့သူတွေရရဲ့ကြီးပြောင်းချွေလုတ်ကိုင်းလိုက်ပါပြောင်းချွေလုတ်ကိုင်းလိုက်ပါကအောင်မြင်အဆင်ပြေပြီးတိထက်ပုံမအားသာစေတော့ကန်စာတာအထောက်ပံ့ကိုရရှိစေဖို့အခွင့်အလမ်းတွေများသောကာလပိုင်းခြားလည်းဖြစ်ပါတယ်နော်ထို့တူ OH ချမ်းမြေဝယ်တာရောင်းတာပြောင်းတာချွေတာအကျိုးပေးပါတယ်နော်ဒါအပြင်ဆိုင်တွေ ठी တွေဖက်နှက်တွေ online shop တွေအကျိုးပေးပါတယ်နော်ထို့အပြင် online ကနေ social media ကနေအင်္ဂါတွေအနေနဲ့အထူးကောင်းမွန်တာလွန်စေတော့
ကာလဖြစ်တဲ့အတွက်နော်ဟုတ်လားရောင်းပန်းဝယ်ပန်းလက်လာပန်းနဲ့ပတ်သက်လို့အထူးအဆင်ပြေအောင်မြင်တယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့အဆင်ပြေသွားပါလိမ့်မယ်ငကူကကြံ့ကြာနေသူတွေတောင်ချော့ချော့မှုမှုတွေ့ရမယ်ကာလဖြစ်တော့ညာလေလူငယ်တွေအချိန်မှာရှစ်သူရည်စားရရှိနိုင်သောကာလကိုဖြစ်ပါတယ်အင်္ဂါတွေအင်မတန်စမ်းပွင့်နေပါတယ်တမိသားတွေနေနဲ့လဲဆူဆူဝဝမရှိတော့ညာလေနော်အင်္ဂါသားသမီးတွေကလက်ရှိမှာအချိန်နဲ့ပတ်သက်ရင်တမိကြီးစားတွေအနေနဲ့မိမိရဲ့မိသားစုအိမ်တွင်းပတ်ဝန်းကျင်အပေါင်းအသင်းတွေကမိမိရဲ့ချစ်သူကြီးစားတမိကြီးစားအကြောင်းမကောင်းပြောတတ်ပါတယ်မကောင်းပြောတတ်ပါတယ်ဒါကြောင့်ကိုယ့်ရဲ့အတွေ့အကြုံမှာယုံတတ်တော့ကာလာလည်းဖြစ်နေပြန်ရောဆိုတော့ထို့အပြင်နောက်တစ်ချက်အနေနဲ့သားသမီးရရှိနိုင်တော့သားသမီးရရှိဖို့ကံအထောက်ပံ့နေရရှိစေနိုင်ပါတယ်လုပ်ငန်းကိန်းကစတင်လုပ်တာတွေအကျိုးပေးပါတယ်ကွန်ပျူတာစာစီစာရိုက်လုပ်ငန်းတွေအကျိုးပေးပါတယ်နော်ထို့တူပဲနောက်တစ်ချက်ကအိမ်ဆောက်တာမျိုးတွေအိုးအိမ်ချမ်းမြေဝယ်တာရောင်းတာပြောင်းတာရွှေ့တာကောင်းပါတယ်နော်စိဆက်လုပ်ငန်းတွေနော်စိဆက်တိုင်းပင်နာတွေအိုးအိမ်ချမ်းမြေဆောက်တာတွေဆက်တူလုပ်ငန်းတွေစတင်ဖို့ကိုယ်ပိုင်လုပ်ငန်းတွေစတင်ဖို့အင်မတန်အဟအတာဆုံးကအင်္ဂါသားသမီးတွေတကယ်ကိုအာတာကောင်းမွန်ပြီးအထောက်ပံ့ရစေတယ်တခုတော့ရှိပါတယ်အိမ်တွင်းကလူနဲ့ပေါင်းဆက်လုပ်တာမျိုးတွေမိသားစုကိုတိုင်မြင်တာမျိုးထုတ်ဖော်ပြောတာမျိုးတွေဆိုရင်ပြတ်သွားတတ်တော့တဘောကိုစောင့်နေတာမျိုးအလိုလိုအခက်အခဲပေါ်လာတာမျိုးနှုတ်ကပြောလိုက်ခါမှမဖြစ်လာတာမျိုးကြီးဂျုံကတက်တဲ့အတွက်ဒါလေးကိုလည်းဂယုစိုက်ပေးဖို့နဲ့အပြင်မှာကောင်းတဲ့အိမ်နဲ့မကောင်းမှုပေါ့ဒီလိုပဲဟောရမှာပေါ့နော်ဆိုတော့နောက်တစ်ချက်အနေနဲ့ရွှေဝင်တာငွေချွေပြောက်တက်တယ်ပြောတာကိုတချို့စွန့်လာချွေဝင်တာကောင်းသလားဆိုတော့တနင်္လာနေ့မှာဝယ်ပါနော်ချွေငွေပတ်စံငွေကြီးနဲ့ပတ်သက်ပြီးတော့မှန်ငါးပါနဲ့မရှိပါနဲ့ပြန်ပြောပါမယ်မိမိရဲ့တန်ဖိုးကြီးတဲ့ပစ္စည်းတွေကိုမှန်ငါးပါနဲ့မရှိပါနဲ့မကြွားပါနဲ့ပြောက်တက်တယ်တခိုးခိုးခံတက်တယ်လို့ဇာကထလောက်မှားတယ်ထို့ပြင်အမျိုးသမီးကိစ္စတွေကယူဆိုင်ပေးဖို့နဲ့လူလိန်ခံရတက်ကြောင်းဆရာကထားလောက်မှာပါတယ်ဆိုတော့နောက်တစ်ချက်အနေနဲ့မိမိတို့ဟာလက်ရှိကာလမှာငွေကြေးကံနဲ့ပတ်သက်ရင်ငကူကကြက်တဲခက်ခဲသူတွေတောင်ဒီကာလမှာအဆင်ပြေအောင်မြင်တိုးတက်ပြီးတော့ကံစားတာကံကြမ္မာရဲ့အထောက်ပံ့တွေရရှိလာမှာအသေးစားပဲဖြစ်ပါတယ်သို့တော်ညာလေမိမိအနေနဲ့လက်ရှိမှာမလုံရှင်တယ်လို့လို့မကိုင်းရှင်တယ်လို့ဘာကိုဘာလောက်ပါမယ်မသိတာမျိုးတွေစိတ်ညစ်ရတာမျိုးချူချားရတာမျိုးเนาะဆိုတော့လွယ်လွယ်ပြောရရင်ပေါ့ဒီလိုစိတ်တန်တွေမျိုးတွေလက္ခဏာခဏဖြစ်တတ်တဲ့အတွက်ဆင်ခြင်ပေးပါဘာသာရေးအင်မတန်အားနည်းပါတယ်ဗဇက်ကဖျားဆိုရင်ဆရာကအင်္ဂါတွေကိုဒီရက်လာမှာလက်ကကားရလို့ပဲဟောရပါလိမ့်မယ်เนาะဒါကြောင့်ဆင်ခြင်ပေးပါเนาะနောက်တစ်ချက်ကဒါကပါလဲဆိုတော့အထူးသဖြင့်အိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါမှာအိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါမှာငကူကဝေးနေသူတွေအဆက်အသွယ်မရသူတွေပျောက်တော့သူချာလေတွေးချီရမယ်ကာလာပိုင်းခြားဖြစ်ပါတယ်သို့တော့ຢາລູລົງງານກາຍແນ່ອ བྱ ອງຊ່ວຍຈောင်းປ່ຽນແລ້ວຕື່ຢາລະມືສົ່ງຫ້າລະມືທີ່ມີຕາຊຸນແລ້ວສົ່ງຊີ້ຢາລະມືຊິດໍຍາແລ້ວອິ່ງດ້ວຍຍີກະດີມີຕາຊຸຍີດີກໍນະກູກະອະສິນມະປີດາກໍກູກະໄລ່ຫຼັນປີດໍອະສິນປີອອງເລົ່າຢູ່ປູຊູຕົວຕັດດໍກາລະຜິດແດ່ອະພຽງກໍອະຫມູກິດສາດີກໍໄລ່ຫຼັນມະກຸນຍີບາແນ່ອະມວຍກິດສາດີກໍໄລ່ຫຼັນມະກຸນຍີບາແນ່ສິ່ງຍິດໍກາຍောက်ຕັດດໍກາລະດີຜິດပါແດ່ລູເບຈາກະອະຈັນພິຫໍປຽລູແດ່ອະພິອະປາດີແນ່ປະຕັດລູກະຢູ່ໄຊບາອະປອງເດກະຢູ່ໄຊສິນຍິບີບໍ່ໂລວ່າပါແດ່ເນາະຕ້ວເລົ່າຕິນແນ່ຫນີດາတနင်္ဂနွေတို့မဟုတ်တနင်္လာသားသမီးတွေနဲ့တွဲဖက်လုပ်ရင်အဆင်ပြေပါတယ်နော်ဆိုတူနောက်တစ်ချက်အနေနဲ့ဟလာလက်ရှိမှာအင်္ဂါသားသမီးတွေနေနဲ့အရာရာအဆင်ပြေအောင်မြင်ကျင်နေဆိုရင်လက်ရှိမှာထူးထူးခြားခြားအင်္ဂါတွေချင်းတွဲလုပ်တာမျိုးတွေဟာအကျိုးပေးအောင်မြင်ထွန်းတောက်အကျိုးရစီမှာအသေးစားပဲဖြစ်ပါတယ်ခင်ဗျာနော်မိပြတ်သွားရင်လားဆရာရတယ်ဆရာကမိပြတ်ပင်မဲ့လို့အားလုံးပြင်ဆင်လာမိတာမနေ့ကခံစကမ်းပြီးရောနော်ဆိုတော့အဲဒါပြင်နောက်တစ်ချက်ကဘာလဲဆိုတော့လက်ရှိမှာတော့ဖျားဖူးတွေခရီးသွားတွေနဲ့ပတ်သက်လို့မိတ်ဆွေအပေါင်းအသင်းအနေနဲ့တော့အတူသွားတာမျိုးအပြော်ပါကိစ္စတွေကိုဂယုဆိုင်ပါအဲမိမိကိုအားနည်းချက်ကိုရှက်တတ်ခြင်းကိုတမဟုတ်တစ်ခုခုမကောင်းကြံတတ်သူတွေပေါ်တတ်တဲ့ကာလဖြစ်တယ်နောက်တစ်ချက်ကဆရာကဘာထပ်မှာရှင်းတာလဲဆိုတော့ဆရာကဘာထပ်မှာရှင်းတာလဲဆိုတော့အထူးသဖြင့်မိမိအိမ်ကိုဖျားဆင်းလို့တော့ဟာလားဘလို့ပြောမလဲအပဲ့တွေသူများပေးတာတွေရုပ်ပုံတွေအဟောင်းတွေရှိရင်စွန့်ပေးဖို့လိုအပ်ပါတယ်เนาะဒါကိုအင်္ဂါသားသမီးတွေအတွက်ဆရာကမှားတယ်เนาะနောက်တစ်ချက်ကဆုံးပါပီးသားမိဘအမေအမတို့မဟုတ်တဦးတယောက်ကိုအိမ်မက်မြင်တွေ့ရတဲ့အခါဖြစ်စေအိမ်မက်ထဲမှာအမျိုးသမီးမိန်းမအဆရှိတဲ့သူတွေဟာလာမြင်တွေ့ရတဲ့အခါမှာမိမိအနေနဲ့အဆဆရရထိုသူတွေရဲ့เนาะဒီလိုမျိုးပေါ့เนาะ
ဘာသာရေးနဲ့ပတ်သက်တာတွေကိုယ်ွယ်မှုနဲ့ပတ်သက်တာတွေသူများလက်ဆောင်ပေးရင်မယူတာအကောင်းဆုံးဖြစ်ပါမယ်ဥပမာဘုရားရှင်တို့အပေရအစုတ်တွေအပြတ်တွေရှိရင်စွန်ပေးဖို့လိုအပ်ပါတယ်ထို့အတူအယုတ်တွေအယုတ်ဟောင်းတွေအယုတ်တွေစီးပွားယုတ်တွေပြတိုင်းတောင်ယုတ်တွေဟောဒီလိုဟိုတီတီတတအယုတ်စုတ်တွေရှိရင်စွန်ပေးရင်လက်ပါလားပပလက်လာပါပွင့်လာမယ်ကာလဖြစ်တယ်အလားကုန်နဲ့ပတ်သက်ရင်လက်ရှိမှာအလားပါရင်းနဲ့ပတ်သက်ရင်မပြင်းစင်မစင်ကျင်သောကာလမလုံရှင်သောကာလအပိုင်းရှားမျိုးဖြစ်တယ်เนาะအဲဒီကြတာတစ်ခုကတော့ဟိုအလားပါနဲ့ပတ်သက်လို့တော့မပြင်းစင်မလိမ့်ကျင်မလုံရှင်သောစိတ်မျိုးဖြစ်တတ်တာမျိုးကြုံရတတ်တယ်เนาะနောက်တစ်ခုကအဆက်ဆက်ရရအတွက်လက်ရှိမှာဟိုမိမိတို့ဖြစ်တည်နေတာဟန်ဆောင်ခြင်းတွေပြင်တော့ကဘာကိုသွားချင်လို့ဒါမျိုးတွေเนาะမာယာတွေများတဲ့ကောင်းကင်ကြီးနဲ့လူတွေနဲ့ထိတွေ့ရမှာကြောက်လာတယ်ဆိုသောစိတ်တွေမြင်မှတ်ဟုတ်လားဟိုမြင်တွေ့နှုတ်ကနေထုတ်ပေါ်ပြောရတတ်သောကာလကိုကြုံရတဲ့အတွက်အင်္ဂါသာသမီးတွေအနေနဲ့ဟိုအများနဲ့ထိတွေ့တဲ့အခါအတတ်နိုင်ဆုံးเนาะဟိုချွတ်ချွတ်တာဖြစ်ဖို့လိုအပ်တာပေါ့ထို့ပြင်နောက်တစ်ချက်အနေနဲ့တွဲလုံးတင်းတဲ့အရာဟုတ်လားကဏ္ဍအခရာအယောင်အခရာနေသားတွေအနေနဲ့ဆိုရင်တင်းငုံလေးတင်းလာတွေနဲ့တွဲလုံးပါထို့အတူထူးထူးဆန်းဆန်းအင်္ဂါချင်းတွေနဲ့ဆက်တူလုံးလို့ကောင်းပါတယ်เนาะနောက်တစ်ချက်အနေနဲ့ခဲရောင်အစိမ်းရောင်ကြက်သွေးရောင်တွေအကျိုးပေးပါတယ်အကျိုးပေးတဲ့ကဏ္ဍကတိကဏ္ဍ၊နှစ်ကဏ္ဍ၊ခုနှစ်ကဏ္ဍ၊ရှစ်ကဏ္ဍအကျိုးပေးပါတယ်။အကျိုးမပေးတဲ့ကဏ္ဍအခရာတွေနေနဲ့10ပြည့်ကဏ္ဍနေဖြစ်တဲ့10 20 30 40အစရှိတဲ့ဟာလား10ပြည့်သူ10 10ရက်နေတော့20ရက်နေတော့ဒီလိုရက်တွေကိုစင်ကြင်ဂယုစိုက်ပေးဖို့လိုအပ်ပါတယ်နော်။အလောင်းကစားနဲ့ပတ်သက်ရင်တော့အဲအလောင်းကစားနဲ့ပတ်သက်ရင်တော့ဒီလိုပဲပြောရမှာပေါ့နော်မကောင်းဘူးကိုဆွေမျိုးသားချင်းအဖြစ်နိုင်လို့ရှိရင်ပေါ့အိမ်တွင်းရေးဒီလိုကိစ္စတွေမှာလိုက်လံကူညီဖို့မတင်ကြအောင်ဆရာကတဲပဲဟောလို့ပါတယ်။ဒါပြင်နောက်တစ်ချက်အနေနဲ့အလုရှားနေတဲ့သူတွေအလုတက်ရရှိစေပါတယ်။ယာဓုလုပ်ငန်းကိုင်ကန်ပြောင်းရွှေ့ရပါတယ်။ယာဓုတိုးနိုင်ပါတယ်။ယာဓုပြောင်းရွှေ့လုပ်ကင်လို့ကလည်းအကျိုးပေးပါတယ်။လက်ရှိလုပ်ငန်းယာဓုထက်ပြောင်းရွှေ့ဖို့အခွင့်အလမ်းတွေပေါ်လာပါလိမ့်မယ်နော်။ဒါပြင်အကျိုးပေးစေတော့အရဟာဆိုရင်တော့အရှိပါအရစူးစူးတရားမိမိတို့အကျိုးပေးပါတယ်။လုံးဝဆင်ခြင်ရမှာကတော့အနောက်ဖက်အရဖြစ်ပါတယ်။အဆက်ဆက်တွေကအောင်မြင်စင်ပြေစေဖို့အတွက်နော်လူရမှုပြုမှုစောင်းရွက်အတိုင်းမှာလက်ကင်ဘဝအဝါရောင်လေးတစ်ထည်ကိုနော်လက်ကင်ဘဝအဝါရောင်လေးတစ်ထည်ကိုဟာလာမိမိရဲ့အိတ်ထဲမှာထည့်ပြီးတော့စောင်းသွားပါကအရာရာစင်ပြီးအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်စင်ကျင်ရမယ့်အရောင်လေးနေနဲ့ဆိုရင်တော့အပန်းရောင်အပန်းရောင်မိခိုးရောင်ကိုစင်ကျင်ပေးဖို့လိုအပ်ပါတယ်နော်အပန်းရောင်မိခိုးရောင်ကိုဟာလာဟိုစင်ကျင်ပေးဖို့လိုအပ်ပါတယ်။နော်ဒါပြင်နောက်တစ်ချက်အနေနဲ့အရာရာဟုတ်လားအဋ္ဌိဌံဝင်ကျင်တဲ့သူတွေအစိုးညံ့နေပျောက်စီဖို့အတွက်ကံစားတာကောင်းစီဖို့အတွက်အဆက်ဆက်ရရအစင်ပြေအောင်မြင်စီဖို့အတွက်အင်္ဂါသာသမီးတွေအနေနဲ့နော်ဟုတ်လားဟိုအဆက်ဆက်ရရဒီရလားအစင်ပြေအောင်မြင်တိုးတက်စီဖို့အဋ္ဌိဌံယရိယာပြုလို့တပဆိုလို့ရှိရင်တော့အဋ္ဌိဌံအနေနဲ့ဆိုရင်တော့နော်အဋ္ဌိဌံ15ရက်တတိဝင်လိုက်ပါဝင်ရမယ့်အဋ္ဌိဌံကတော့မေတ္တာသုံးရှိခောက်တီတီ15ရက်အတိတ်ထံဝင်လာရင်အစိုးညံ့နေပြေပြောက်ပြေလည်သွားစီမှာအသေးကြပဲဖြစ်ပါတယ်เนาะဒါပြင်နောက်တစ်ချက်ကဟိုဘယ်လိုပြောရမလဲမိမိတို့အနေနဲ့လူတွေကိုလူယုံမလွယ်ဘူးလဲဆရာကထက်လောင်းမှာကြားလို့လဲเนาะဒီရက်ဟာလာဒီတလတာလုံးအစဉ်ပြေစီဖို့ကန်စတာကောင်းစီဖို့အတွက်ရရအတိတ်ထံအနေနဲ့ဆိုလို့ရှိရင်တော့မိမိတို့ဟာခလေးငယ်တွေကိုဖြစ်စီတရိစံတွေကိုဖြစ်စေအစာကျွေးတာမျိုးလေးတွေခလေးငယ်တွေကိုနော်မုံဝယ်ကျွေးတာမျိုးဖြစ်စေအကျိုးပေးပါတယ်နော်ဒါအပြင်ဆဆရရတလတာလုံးအစင်ပြေရအတိတ်ထံရေရအနေနဲ့ဆိုရင်တော့နီးဆက်ရတိုင်နန်းတော့မဟုတ်နန်းနန်းတော့မဟုတ်ဒီလိုနန်းနေမှာတရဖူလေးတစ်ခုလှူပြီးတော့ဆူတောင်းလိုက်ပါကလိုရာမှုပြေလာစေမှာအတေချာပဲဖြစ်ပါတယ်ဆိုရဲအကြောင်းဆရာကဟောရင်းနဲ့နော်အဆက်ဆက်ရရအောင်မြင်စင်ပြေတိုးတက်ပါစေကြောင်းတနင်္လာသာသမီးတွေဒီဇင်ဘာလအတွင်းမှာဆရာကအင်္ဂါသာသမီးတွေဒီဇင်ဘာလအတွင်းမှာဆရာကဆူတောင်းပေးလိုက်ပါတယ်နော်အဲဆိုတော့အင်္ဂါသာသမီးတွေနဲ့ဒီရက်ဟာလာတလတာအတွင်းမှာအားလုံးအောင်မြင်တိုးတက်အကျိုးရရှိပြီးတော့ကံကောင်းခြင်းအဖျားဖျားအလီလီတိုးတက်ကြပါစေကြောင်းဆရာဆူတောင်းပေးပါတယ်နော်ယခုတစ်ခါအလှည့်ကြလာတာကတော့ဗုဒ္ဓဖူးရဟုသာသမီးတွေပါဗုဒ္ဓဖူးရဟုသာသမီးတွေပါဆရာကို share ပေးကြပါဦးခင်ဗျာဗုဒ္ဓဖူးရဟုသာသမီးနဲ့လက်ရှိကာလအတိုင်းတာရမိမိတို့အနေနဲ့เนาะကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါနှလုံးနဲ့ပတ်သက်တာတွေအသက်ရှူကြတာမျိုးတွေမောပန်းတာမျိုးတွေဗုဒ္ဓဖူးရဟောသာသမီးလက်ရှိမှာကြုံတွေ့နေရတဲ့ကာလပိုင်းရှားဖြစ်ပါတယ်ဆရာဟောတာတွေတရားမှန်တယ်တဲ့
ที่ยาวบาร์เลยจีซูบาร์ทูซี่อาเลยยาวบาร์เลยขมยานเนาะสรอกโอ้เชนในตัวยังกูเจนน่าบาร์เนาะสรอกบริบูยาวตาตมีเนี่ยอัตชูเนี่ยปัตตาดารีนั่งลงเนี่ยปัตตาดารีเนาะโมกันนามยูรีจงวัดตัดเด็กกาลาปัญชาพิจารณาด้วยเจ้ามาเนี่ยปัตตาลูทุกยูไซบาถ้าเรามาเจมาเลยยี่จีเดียควาเซมูรีออปเปอเรชั่นในกูรออ่าพิจารณาเนี่ยก็ยูไซเลวสีลูบาร์เลยเนาะก็ยูไซเลวสีลูบาร์เลยถ้าเป็นนาริชานี่เนี่ยมิมิโรนี่เนี่ยมิดาซูเนี่ยปัตตาลูพิเศษเนาะบาดายพยายามอันลูอัดดันตะคุกเนี่ยปัตตาลูพิเศษแต่เด็กผู้พิลูกเช่นเนี่ยเสกสันอะไรขณะขณะพิบอดดัดต่อเสกชินีกูปวดหัวยาวดัดต้นยี่ปลายสายนี่ต่อกาลพิบาร์เลยอันทุกท่านมิดาซูเลยเนียนจันเช่นเนี่ยต่อไปอันลูเลตะคุกสูบพิลูกเช่นเนี่ยเสกดีพิบอดนี่ต่อกาลปลายชาปวดหัวหูหูเนี่ยยายาเลยพิบาร์เลยเนาะสุดก็มีนั่นเชื่อแล้วก็มาเลยสุดปวดหัวยาวดัดต้นยี่ห้าโอเอชามียาวนาเวราพยาวนาสุดานเนี่ยปัตตาลูลงวะอาจูมาบีบ้าวนั่นก็จะคือตัวเนชาเนี่ยปัตตาลูเซนเยสยาเลยอคาเกเรียสวาจงอาตาบาร์เลยถ้าเจ้านั่นก็จะคือตัวเนชาบาดาชาโอเอชามีเนี่ยปัตตาลูยาวนาเวราพยาวนาสุดาอาจูมาบีบ้าวเนาะอายาลัชิมามิมิเยอิงดุยเรมิดาซูเยเรอซาซาอายาอายิมาดามิอาสุบิยงบีมิมิเยอูกองบอกูยาวชินีโดกาละเนาะยาวชินีอันโตဟုတ်လားစိတ်ညစ်စရာမျိုးတွေမှမဟုတ်ဘူးပေါ့နော်အိမ်မိသားစုအစုံလင်းကိစ္စမှလည်းမိမိခေါင်းပေါ်ကြာရောက်နေတော့ကာလဖြစ်တဲ့အတွက်နော်အနှဲငယ်တော့စိတ်မောလူမောဖြစ်ရပါတယ်တိုးတော့ဘလောက်ပဲခက်ခဲကြက်တဲစီကမှုအစဉ်ပြေအောင်မြင်လာတော့မယ်လာပဲဖြစ်ပါတယ်နော်ဒါအပြင်နောက်တစ်ချက်အနေနဲ့နော်အထူးသဖြင့်ဘုရဟုယောသာသမီးတွေဟာအတိုက်အခိုက်တွေနဲ့ပတ်သက်လို့သူများပြူစားတာတိုက်ခိုက်တာဆုံအောင်လန့်ကဝေးအဆရှိတဲ့အရာတွေရိုးရာအိမ်တွင်းနဲ့ဒီလိုမျိုးတိုက်ခိုက်တွေနော်လုပ်ငန်းတူရာတူတူတွေရဲ့တိုက်ခိုက်မှုတွေမကောင်းတဲ့ပညာရက်တွေနဲ့တိုက်ခိုက်ခံရအနိုင်ဆုံးကာလအတိုင်းတာဖြစ်တဲ့အတွက်လာဖြစ်တဲ့အတွက်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ကိုမွေးတဲ့မြောက်ကကိုပြန်လျှောက်တယ်လို့ပေါ့နော်ဟုတ်လားဒါပဲလက်သားတွေရဲ့မကောင်းတဲ့အတတ်ပညာတွေဒါပဲလက်သားတွေရဲ့နော်ဟုတ်လားစင်ရင်အင်စရာတွေအဆရှိတာတွေနည်းနည်းဂယူဆိုင်ဆင်ကျင်ပေးဖို့နဲ့နော်တာသမီကိစ္စတွေကြောင့်အင်မတန်တော့ကအများရတတ်သောကာလအပိုင်းချမျိုးကိုဘုတ်တခုရအောင်တာသမီတွေကြုံတွေ့နေရတတ်တော့ညာလေအထူးသဖြင့်နော်ဟိုလူငယ်တွေရှင်ရေးမှာဆိုရင်ချစ်သူကြီးစားတယောက်တယောက်ထမကပေါ်တက်တယ်ဖူးစာရှင်ဟာဒုတိယမြောင်မှာပေါ်လာတတ်တော့ကာလာပိုင်းရှာဖြစ်ပါလေနော်အဲနောက်တစ်ချက်ကအဲသမီးကြီးစားတွေအနေနဲ့ကတော့တယောက်နဲ့တယောက်တဦးနဲ့တဦးနော်ဟလာအစိုးမရှိတော့ညာလဲတယောက်ရဲ့အကူကြီးဟလာတယောက်ရဲ့အစမပြေမှုကိုတယောက်ကနားလဲပြီးချစ်တော့ညာလဲဒေယာတာတစ်ခုကအိမ်အောင်ပြုတ်မယ်စစ်ဆက်လက်ထပ်မယ်လို့တိုင်ပင်လိုက်ခါမှာအော်စီအကောင်းလာအောင်အခက်အခဲအကြက်အတဲတွေပေါ်နေရတာမျိုးတွေနော်ဟိုအထစ်အငော့အကြက်အကြာတွေပေါ်ရတတဲ့အတွက်အိမ်အောင်ပြုစိတ်ဆက်လက်ထမင်္ဂလာအတွက်ဆိုရင်တော့အဲပြားရည်စံခေရမလန်းဆန်းနိုင်သေးဘူးလို့ပဲဆရာကတဲ့ပဲဟောချင်ပါတယ်စိတ်တော့ကဖြစ်ရတတ်ပါတယ်ဆိုတဲ့အကြောင်းလေးဟောချင်ပါတယ်နော်ဆိုတော့အဲသမီးကြီးစားတွေအတွက်အိမ်အောင်ပြုဖို့အတွက်ဆိုရင်တော့နည်းနည်းလေးကယူဆိုင်ဆင်ကျင်ပေးရမယ်ကာလာပိုင်းချာဖြစ်ပါတယ်နော်ထို့အတူပဲနောက်တစ်ချက်ကဒီကလုပ်ငန်းကိန်းငန်းနဲ့ပတ်သက်လို့ပေါ်ခုရအောင်တာသမီးတွေဟာလုပ်ငန်းပြောင်းရွှေ့လုပ်ကင်တာမျိုးထက်လက်ရှိလုပ်ငန်းကိုအစဉ်ပြေအောင်စူးစမ်းရုံးကန်တာကပုံမူတင်တော်ပါလိမ့်မယ်လုပ်ငန်းကင်ငန်းပြောင်းရွှေ့ရမယ်ပြောပြီးယာတုတိုးမယ်ပြောပြီးတကယ်မပြောင်းလာတာမျိုးတွေနော်ဟုတ်လားယာတုတိုးဖို့အတွက်ကနာမည်ထွက်နေတာကကိုပြောင်းသွားတာကကိုမဟုတ်တာမျိုးတွေကြုံရတတ်တယ်နော်ဒါကြောင့်ဆင်ကျင်ပေးပါလုပ်ငန်းတူယာတုတူတွေရဲ့မနာလိုချုံချပေါ်လာဟာလာပြောခံရတတ်သောသတင်းမျိုးတွေကြားရတဲ့အတွက်ဗုဒ္ဓဘုရားတာသမီးရဲ့လက်ရှိမှာဒါလေးကိုဆင်ကျင်ပေးဖို့လိုအပ်ပါတယ်အထက်လူကြီးတွေရဲ့စိတ်ညုံညင်မှုတွေအထက်လူကြီးတွေရဲ့စိတ်တော်ကပေးမှုတွေနည်းနည်းလေးကြုံရတတ်ပြီးဖြားတွေကြုံရတတ်သောကာလပိုင်းခြားဖြစ်ပါတယ်ကဲကောင်းတဲ့အချက်တွေအနေနဲ့အိမ်အောင်ကြီးနဲ့ပတ်သက်ရင်အိမ်အောင်ကြီးနဲ့ပတ်သက်ရင်နှစ်ချက်ပဲရှိပါတယ်နော်အစင်မပြေနိုင်တဲ့အချက်တွေရှိတယ်မကောင်းတဲ့အတတ်ပညာအတိုက်ခိုက်တဲ့ကြောင့်အိမ်တော်ကြီးအစင်မပြေတိုင်းတာမျိုးတွေယောက်ျားနဲ့မိမိနဲ့ဟုတ်လားမိန်းမနဲ့ကိုနဲ့အပြိုင်ဆိုင်နေအပြိုင်မှုတွေကြုံရတတ်တော့ညာလဲနောက်တစ်ချက်ကဒါကြောင့်အစင်မပြေနိုင်တာတစ်ချက်ပေါ့ဒုတိယတစ်ချက်အနေနဲ့ဆိုရင်သာသမီကိစ္စကြောင့်စီးပွားရေးလုပ်ငန်းကိစ္စတိုင်းမြင်နေရင်နဲ့ညှိမရပြဿနာတတ်တော့ညာလဲဆူဆူဝါဝါတော့ဘာမှမရှိလာဘူးပေါ့နောက်တစ်ချက်ကနေဝေးကစိတ်ညစ်စရာတည်နေကြရတတ်တယ်စိတ်မချမ်းမြေ့စရာတောကဖြစ်စရာအကြောင်းတရားလေးတွေပေါ်လာတတ်တယ်ဒါမျိုးလည်းဆင်ကျင်ပြီးဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းဆရာကထလောင်းပြောတယ်เนาะရိုးရာအိမ်တွင်းနှက်ကိုယ်ဝယ်မှုဘာသာရေးယုံကြည်မှုနဲ့ပတ်သက်လို့လူလိန်ခံရတတ်ပါတယ်ဆင်ကျင်ပြီးဖို့လိုအပ်ပါတယ်ငွေကြေးကနဲ့ပတ်သက်ရင်
အစုချေရအစုချေပါအဆက်ရှိရလုပ်ငန်းတွေငွေကြေးနဲ့ပတ်သက်ပြီးအမတန်အားကောင်းထင်ပေါ်ကျော်ကြားနေတော့ကာလပြောသမျှအောင်ဆောင်သမျှဖြစ်စီတော့ကာလမျိုးဖြစ်တော့ကြောင်းငွေကြေးနဲ့ပတ်သက်လို့အဆက်ဆက်ရအောင်မြင်အစဉ်ပြီးတိုးတက်စီပါတယ်လက်လွန်လာတဲ့ငွေကြေးတွေပြန်တောင်းမှ ยาชิเสียบาเลยมั้ยลุงเหรียญชิยมามิมิชิดต้อเมียนูดอตุโกเยเยวงเปียวสู่ไล่บาอ๋อมีจินเนี่ยโตตัดชินนี่ยาชิเสียมาอะเตยจาเว้ဖြစ်တယ်ဒါကြောင့်လူငယ်တွေရှိရင်မနော်ပြောလိုက်ပေါ့နော်ပြောလိုက်ပေါ့ဆရာတို့ကတော့ကလေးတွေဆိုတော့ဒါတွေမသိဘူးပေါ့အရှင်ရေဆရာကလေးရှိတယ်နော်ဆိုတော့ကောင်းပြီနောက်တစ်ချက်ကနော်တကားပါလဲဆိုတော့အပေါင်းအသင်းမိတ်ဆွေအတစ်တွေရရှိပြီးထိုးသူတွေရဲ့အကူအညီကိုရရှိနိုင်တယ်
အရှင်ပြင်အောင်ကြံစဟလာတွေးတော်တက်မှတ်ဖြောင်းမှတ်အောင်အကူညီအောင်အရှင်ပြင်အောင်မိမိကိုယ်တိုင်ကြိုးစားစွမ်းဆောင်နိုင်ပြီးကိုကိုယ်တိုင်အိမ်တွင်းရဲ့ငကိုကအရှင်မပြေမှုအပြတ်တဘောတွေကိုကိုကိုယ်တိုင်ဦးစီးဦးဆောင်လောက်ရင်အရှင်ပြင်အောင်မျိုးတော့မှအတိအကျပဲဖြစ်တယ်နော်ဒါအပြင်နောက်တစ်ချက်ကအမွေကိစ္စတွေအမှုကိစ္စတွေရရဲ့ကြီးပြောဆိုဖြစ်ချင်းမှာအမှုနိုင်တတ်ပါတယ်အမှန်တရားဘက်ကနေပြီးတော့စကားပြောဆိုရတတ်ပါတယ်เนาะထို့အတူဟလာမိမိတို့အနေနဲ့အမျိုးသမီးမိတ်ဆွေအကူအညီရရှိတတ်တော့ငွေကြေးအလုံးရင်းကံအားကောင်းလာစေတာမျိုးတွေကြုံရတတ်ပါတယ်ခင်ဗျာเนาะဆက်ပစ္စည်းတွေဝင်တတ်ပါတယ်เนาะထို့အတူအိမ်သုံးပရိဘောဂတွေစာရေးကိရိယာတွေဝင်တတ်ပါတယ်เนาะထို့အတူကားတွေပါတယ်ဝင်တတ်ပါတယ်เนาะအဆက်ဆက်ရရငွေဟလာမိမိတို့အနေနဲ့သူ့ဟာသူပြန်လဲအစဉ်ပြေတင်းမြအောင်ကြရှိအောင်စွမ်းဆောင်နိုင်ကြပါလေအလုတ်လျှောက်လို့တဲ့သူတွေအလုတ်လျှောက်ဖို့ကောင်းပါတယ်နော်အလုတ်ဟောင်းမိတ်ဆွေဟောင်းအပေါင်းအသင်းအဟောင်းရီစာဟောင်းဤရဲ့အောင်းတွေရဲ့အကျိုးပြုမှုကိုရရှိစေပြီးတဲ့အခါပညာရေးနဲ့ပတ်သက်လို့တင်ယူလေတက်မြောက်လေတွေးခေါ်လေတိုက်ကျွမ်းလေဆိုသောကာလပိုင်းခြားမျိုးကိုရရှိစေပြီးတဲ့အခါစံစီစေစားဆက်ပစ္စည်းနဲ့ပတ်သက်တဲ့အရာတွေအင်္ဂါနန်းတွေနော်အစားတောက်ကုန်တွေဆိုင်တွေကိုပိုင်ဆက်တူအစားရှိတဲ့အရာတွေအားလုံးအကျိုးပြုအကျိုးပေးအောင်မြင်တိုးတက်ထွန်းတောက်လို့လက်ခံအောင်ခတ်ရမယ်ကာလဖြစ်ပါလေခင်ဗျာတိုးတော့နိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်အခက်အခဲတွေကြုံရတတ်ပါတယ်စိတ်ညစ်ရတတ်ပါတယ်ဘာသာရှားတွေဒါမျိုးတွေနဲ့ပတ်သက်လို့ဝယ်ယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်နောက်တစ်ချက်ကမိမိကိုအွန်လိုင်းကနေဆိုရှယ်မီဒီယာကနေတိုက်ခိုက်တာမျိုးတွေဟုတ်လားဘယ်လိုပြောမလဲမိမိကိုကြီးရွယ်ချက်ရှိရှိပြူစားတိုက်ခိုက်တာမျိုးတွေကြုံရတတ်တဲ့အတွက်ကယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်သာသမီတော့ကသိပ်ပေးတတ်ပါတယ်သာသမီပြန်ပြောပါမယ်သာသမီအိမ်အောင်ရေးတော့ကသိပ်ပေးတတ်ပါတယ်နော်ဆိုတော့ကောင်းပြီနောက်တစ်ချက်အနေနဲ့ဘုရားတရားနဲ့ပတ်သက်ပြီးအင်မတန်စူးစမ်းအားထုတ်ဘာသာရေးလုပ်ငန်းကိုင်ကအဖွဲ့အစည်းအသင်းအဖွဲ့စုကြည့်အစုချေရာထိတ်ဆုံးကနေဥဆောင်လို့အောင်မြင်တိုးတက်မယ်တိုးတော့စိတ်မောလူမောတော့အနေငယ်ဖြစ်ရတာပေါ့အလုံးလုံးရင်စိတ်မောမှာပဲနော်ဘာမှမလုပ်ရှင်းဘာမှမဖြစ်ရှင်းဘာမှမလုပ်နဲ့ပေါ့ဒီလိုပဲဟောရမှာဟာဘယ်ဆိုတော့ကောင်းပြီနောက်တစ်ချက်ကအဲ့ဒါကပါလေဆိုတော့အလားအပလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါကိုကိုယ်တိုင်ပြုပြင်ဖန်တီးလုပ်ကိုင်တာကအကျိုးပေးတယ်တိုးတော့ကိုကိုယ်တိုင်ပြင်တာမျိုးထက်နော်အတိမ်ဟုတ်နဲ့မတည့်တာလေကောင်းကြောင်နော်ကိုကိုယ်တိုင်ပြုပြင်တာမျိုးထက်ဟိုအလားပါလုပ်ငန်းတွေတင်ယူတာတွေဖန်တီးတာတွေအသစ်ချက်ထွင်လုပ်တာတွေဘုတ္တခုရအောင်သာသမီတွေအင်မတန်ကောင်းမွန်တာလွန်ပြီးတဲ့အခါငွေကြေးနဲ့ပတ်သက်လို့ပြောဆိုပါဆက်သွယ်ရေးလုပ်ငန်းတွေစီးပွားလုပ်ငန်းတွေဆိုင်လုပ်ငန်းတွေအသစ်စတင်လုပ်လို့တဲ့အရာတွေအားလုံးအကျိုးပေးတယ်ထို့တူပဲအထယ်လိတ်လုပ်ငန်းတွေအထယ်တွေမဝင်ကောင်းပါဘူးဖဏတ်တို့ထီးတို့ဝင်လို့မတင့်တော်လှပါဘူးဆရာကတက်လောင်းပြောမယ်နောက်တစ်ချက်ကအဆက်ဆက်ရရအောင်မြင်အစဉ်ပြေဆရာကျွန်မလည်းဒီဇင်ဘာမှာမွေးလာတယ်ဒါကြောင့်ချောနေတာဆရာမြင်ကိုမြင်တယ်ဆိုတော့နော်ဒါကြောင့်အဆက်ဆက်ရရအစဉ်ပြေအောင်မြင်စေရလို့ငါနော်ဟလာကြီးရဗုဒ္ဓဖူးရဟုတ်တာသမီးတဲ့အနေနဲ့နော်ဟလာအရာရာအစဉ်မပြေကြန့်ကြာမှုတွေငါကတော့နော်ကြက်တဲ့ခက်ခဲတကယ်ကိုယုံကံမရဖြစ်နေလို့ရှိရင်ခကြီးထွက်လိုက်ပါတဲ့ခကြီးထွက်လိုက်တာမျိုးစိတ်ပြေလက်ပြောက်ဖြစ်เสียခကြီးမျိုးခကြီးအတူအစီထွက်လာရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းလေးရရှိစေပါလိမ့်မယ်လူရမှုပြမှုဆောင်ရွက်တိုင်းမှာအောင်မြင်အစဉ်ပြေစေရန်အတွက်ရှင်သီဝလိမထေမြတ်ကြီးကိုတောက်တော်ရေးနှစ်ခွလှူပြီးတော့လူရကိုပြမှုဆောင်ရွက်ရင်အောင်မြင်အစဉ်ပြေတိုးတက်နိုင်ပြီးတဲ့အခါအကျိုးပေးတဲ့ကဏ္ဍအနေနဲ့1 3 6 9ဖြစ်ပါတယ်1 3 6 9ဖြစ်ပါတယ်เนาะအဲဆိုတော့တူတီတထွီတီပေးတာမဟုတ်ဘူးเนาะကြုံလဲအပိုင်မသိဘူးအပိုင်သိရင်ဆရာပြောပါတယ်အိမ်နဲ့ဝိုင်းနဲ့ရောင်းထိုးမှာခင်ဗျားတို့မပြောဘူးเนาะဆိုတော့နောက်မှပြောမှာပေါ့เนาะအဲဆိုတော့လက်ကီးအကျိုးပေးစေတဲ့ကဏ္ဍပေါ့တို့ဒုနရရှိအနေနဲ့အကျိုးပေးတဲ့အယောင်နေနေနဲ့ခရယောင်ခဲယောင်အစိမ့်ယောင်မိခိုးယောင်အကျိုးပေးပါတယ်။ဆင်ကျင်တဲ့လားကတော့2ယောင်ပဲရှိပါတယ်။အနက်ယောင်အနီယောင်ကနန်းခရယာတွေနေနဲ့9ကနန်းဆင်ကျင်ပါနော်။ထို့တူပဲစနေသားသမီးတွေနဲ့တွဲဖက်မလုပ်ပါနဲ့တော့ကဖြစ်ရတတ်ပါတယ်နော်။ဒါကြောင့်စနေနေ့မှာစတင်လုပ်တာမျိုးတွေအကျိုးမပေးပါဘူး။ထို့ကြောင့်
dia halah luya mu bimu halah sanggup dari awamin zaman tua seni ini ucapi bah seni ini mah ucapi bah noto bih seni nani bu atu senjeng bihu lu apa le asasa ya ya no halah oh belum biar mle asyik bi awamin zaman tua ada yang wen ura tu le halah tamam mesu itu lo kau ni ani ne oh siang ayam mesu ini ne no asyik tiga barai siang ayam bu le lagi bu cie tu lain lo metemare no halah tamam mesu ini ne ada yang ani ne se jam yau si bu lunga Adikkan yang dia ni nasi, adikkan sana ya wen bila, wen apa adikkan garo, nasi patang adikkan wen bila, tapi tak kau aje wa, no, sana ya adikkan wen, asuri, welu, akau ni tulah si ma, adikkan we, siapa le kami ha, nasi, lagi ma, no, dia telah dah lo, asin bi awam si ya, asin bi awam si ya, tutas si ya dua, adikkan yang dia ni ne. Tetapi yang dia ni ni asyik awam yang siapa tuan, no, mimi doy ajaansi atau bangkang sara kaum siapa tuan, jadi ya nak ulang apa macam tetapi ni ni, alu kan tanah tu mahuk, amian ni pada tu mahuk pungji canggu, pala, mui pala pisi, ho, pala masih ni, no, siapa lulu am no bang boh piano, amian tu pisi ni pungji canggu ubah lada tu bang tersha tu mahuk. Lencang peman toga yang ni lembang lupa, no, ini nama esemnya di lomio bano. Pan amiatun pisi de, hal. Tamiu ni nampat dulu, hal. Siaga lu sejemare, tasyuin esembi bo sudang bo. Tapi dia ka, mimi ye, hal. Mui jauh dia ka, bodoh fuga jauh dia ka. Mimi lo ni nene, bodoh fuga tangguh tua, yahuga yahu tangguh tua, no. Siaya bodoh fuga yahuan nak ulasun nak ulung tua, no. Tuni ma, semi sanata, semi aniyang. เส้นพยาวในอันนี้ยาวสั้นอะไรกูฮัลโหลมิมิเย่ฮัลโหลยันนี่ตรงไหนคุยกันนี่บีโร่งานไหนลิสต์งานมันนี่ด้วยมาปีสี่เอาเส้นมีสั้นอะไรรูบีโร่สุดดาวไหนเอาเมียนนี่เนี่ยตัวเด็กชนิดยาสีสีมาตีจับไปเพื่อเด็กนั่นเด็กชะการอ่ะเอ็งพยายามมันนี่สิบันเดนามิวรีนี่สิบันสาวนามิวรีอันนี้อันไหนอย่างอาศัยอะไรลงมาเส้นจำเป็นจะเอาเสียกับพี่เอเยนเนี่ยเนาะพอเด็กผู้ชายหูตาตมีเดียร์อ๋อ ซาซาเอะตัวเด็กเอาเมียนลูกกางจีนเมกลาพี่อันนี้ลีเนี่ยพี่ส่งเอาเมียนมาสิเจ้าเสียสุดดาวไปไล่ไปเลยแกอารมณ์ต้องมีสุนนะเสียงเอะพอเด็กผู้ชายหูตาตมีเดียร์เจสุดเดมาร์คเนี่ย